Okay ကျွန်တော်တို့ဒီနေ့ Blender သင်ခန်းစာတွေကိုစာပြီးတော့လေ့လာမယ်ဒီနေ့ကျွန်တော်တို့ edit poly เนาะpoly ပေါ့เนาะဒီမှာတော့ဘယ်လိုခေါ်လဲ mesh เนาะ mesh modeling ပေါ့เนาะ Okay ကျွန်တော်တို့ဒါလေးဖွင့်လိုက်မယ်ဟိုဒီနေ့ဟာကိုပြန်နှွှေးပြီးမယ်ဆိုရင်ဒီဘက်က and navigation မှာဒီဘက်ကဟာကိုတို့ဒီ tools ပေါ့เนาะOkay navigation ကိုဖွင့်လိုက်မယ်ဒါလေးဖွင့်နေတာ Okay အခုလောလောဆယ်ကျွန်တော် pen နဲ့လောက်နေတာပေါ့နော် Okay ကိုတို့အရင်ဆုံးဒီကောင်းလေးတို့ဖြတ်ချင်တယ်ဆိုရင် select မှတ်တယ် delete select မှတ်တယ် delete Okay ဟိုတနေ့ဟာဆိုရင်ကိုတို့ဒီ metal wheel ကိုဖိပြီးတော့လှည့်တယ်ဆိုရင်ဒီလိုသွားလို့ရတယ်ဒီလိုလဲသွားလို့ရတယ်နောက်တစ်ခုက control ပေါ့နော် control ရဲ့ metal clip ရဲ့ပြီးသွားရင် shift Okay mouse နဲ့လည်းရတယ်လို့ကိုတို့ဒီ pen နဲ့လည်းတုံးလို့ရတယ်နံပါတ်1ကကိုတို့ front ဒါက left နောက်ပြီးတော့သူ့ရဲ့ပြောင်းမြန်ဒါက top နော် top ရဲ့ပြောင်းမြန်ဆိုရင်ကိုတို့9အောင်ပြန်နှိပ်လို့ရတယ်နော်ပြောင်းမြန်နေအတဲတယ် Okay perspective ကကိုတို့ဒီ5ပေါ့နော် perspective က5 Okayဒီမှာဆိုရင်ကျွန်တော်တို့ဒီအဝိုင်းပေါ့နော်ဒီအဝိုင်းလေးရှိရပါတော့ Z exit ကအပေါ်အမြဲတမ်းထောင်းနေရမှာပေါ့နော်သူ့ကိုကျွန်တော်တို့က edit လုပ်ချင်လို့ရှိရင် tab နေလို့ရတယ် tab နော် tab နော်သူ့ကိုဘယ်လိုသွားလို့ရဆိုတော့ control tab လေးသွားလို့ရတယ်ဆိုပါစို့နောက်ပိုင်းကျရင်သူကဆိုပါစို့ကျွန်တော်တို့ဒီမှာဒီ object mode ပေါ့နော် object mode ဆိုတာဒီအတိုင်း object တွေရှိမှာပေါ့နော်နောက်တစ်ခုက control tab ဖိထားလိုက်ပေါ့နော် control tab ဖိပြီးတော့ဒီမှာသွားလို့ရတယ်ပေါ့နော်ကျွန်တော်တို့ဘာနဲ့သွားတူလဲဆိုတော့မာယာနဲ့သွားတူတယ်နောက် scap ဆိုရင် scap mode သူကပြောင်းပြီးတယ်နောက်ပြီးတော့ edit mode နောက်တစ်ခုက texture paint ဒါက weight paint ဆိုတာကskin ချိတ်တဲ့ဟာပေါ့နော်ဒါ vertex paint ကဘယ်လိုမျိုးအနေထားမှာသွားလဲဆိုတော့ဒီအပင်တွေပါစိုက်လို့ရှိရင် vertex paint နဲ့သွားလို့ရတယ်နော် vertex paint texture paint edit scap နော် object ကတော့ object mode ပဲ scap ကကြတော့ကိုပွတ်တဲ့ဟိုဒီ scap လုပ်တဲ့ဟာပေါ့နော်ပွတ်တာတို့လူခေါင်းလေးပါအဲ့လိုမျိုး scap လုပ်တဲ့ဟာဒါက edit mode ဆိုတာ vertex တို့ edge တို့နော်အဲ့ဒီဥစ္စာတွေသွားတဲ့ဟာ texture painting လုပ်တာ vertex painting လုပ်တာ weight paint skin တွေထည့်တာ Okay သူကပုံစံရိုးဒီတော့ပါတော့ကျွန်တော်ကlayout ခေါ်ထားတာ哦နော် layout ကို tab ကိုနှိပ်လိုက်တာနဲ့သူက edit mode ထဲဝင်သွားပြီဟုတ်ပြီနော်လွယ်လေးပါဒီမှာ edit mode ထဲကိုဝင်သွားရင်သူက tools ကများဆဆမရှိဘူးနည်းနည်းကျင်ပဲရှိတယ် Okay သူက select မှတ်လို့ရှိရင်ဒီမှာ vertex လေးတွေရှိတယ်တက်ဒီအပေါ်မှာပြရတယ်ဒီမှာ vertex ရဲ့ edge ရဲ့ face ရဲ့၃ခုရှိတယ်နော် polygon ပေါ့နော် face ပေါ့ကျွန်တော်တို့ခေါ်တာ polygon ပေါ့နော်ဒီမှာ face လို့ခေါ်တာတယ်ရပါတယ်ခေါ်ပါရဲ့ကိစ္စမရှိပါဘူးဒါ vertex ကဒီမှာ select မှတ်တယ်ပေါ့နော် select မှတ်တယ် Okay ကျွန်တော်တို့နောက်တစ်ခုကဒီကောင် G လေးနဲ့ Y လေးနဲ့နောက်ကိုပြစ်လိုက်မယ်X ပြစ်လိုက်မယ်နော် G ရဲ့ X ရဲ့ဆိုပြီးပြစ်လိုက်မယ် Okay shift A ကပါလဲဆိုရင်ကျွန်တော်တို့ဒီအစ်ခေါ်လို့ရှိရင်တုံးတဲ့ဟာ shift A မှာကျွန်တော် geometry တွေကော camera တွေကောတခြားဟာတွေအများကြီးပဲရှိတယ် Okay ကျွန်တော် plane ခေါ်ကြည့်မယ် plane နော် tab နဲ့တခြားကောင်ရွေးလို့မရဘူးသူ့ကောင်ပဲရွေးလို့ရတယ်ကျွန်တော်တို့ edit mode ထဲဝင်နေလို့ Okay tab ပြန်နှိပ်မယ် G Y M O X shift A နောက်တစ်ခုကပါရှိမလဲ cycle ဆိုတာ cycle ပဲနော် cycle ဆိုတာ cycle မသွားဘူးUV speed ရပါတော့ကျွန်တော်တို့ UV speed ရပါတော့ UV speed ရပါတော့ Okay ကျွန်တော်တို့နောက်တစ်ခုက G Y sorry Y နဲ့နေတယ်နောက်တစ်ခုက shift A ဒီနေ့ကတော့အသေးချာတစ်ခုကတော့ဒီမြောက်ခေါင်းပေါ့နော်မြောက်ခေါင်းဆွဲတတ်မယ်ပေါ့နော် Okay နော်ကျွန်တော်ကြည့်ရအောင်
edit mode ထဲဝင်ခြင်း tab နဲ့ဝင်တယ် tab နော် tab နဲ့ဝင်တယ် tab နဲ့ဝင်တယ် okay အဲ့မှာဘာတွေရှိလဲဆိုတော့ကိုတို့ vertex ရှိရပေါ့နော် vertex ကိုကြတော့ click ထောက်ပြီးတော့တွားလို့ရတယ်နောက်တစ်ခုကဒီ 3D mask လို့ပဲ1 2 3ပေါ့နော်ဟိုဒီမှာဒီပေါ်မှာပြောင်းသွားနော်1 2 3ဒါကကျွန်တော်ကဒီဘက် number lock keyboard ကိုသုံးတဲ့အတွက်ကြောင့်ဒီပေါ့နော်number lock keyboard ကိုသုံးတဲ့အတွက်ကြောင့်ဒီ1 2 3ကအလုပ်လုပ်တာပေါ့နော်အဲ့မှာတွားပြီးတော့ setting ထဲမှာတွား online တယ်ဆိုတော့ဒီ1 2 3ကအလုံးမလုပ်တော့နော်โอเคကျွန်တော်ကြည့်ရအောင်ဒီမှာဆိုရင် tab ကိုဝင်လိုက်တယ်1နောက်ကခုက2 h တွေမှတ်တာ3က face တွေမှတ်တာဒီမှာ loop တို့နော် ring တို့ဘယ်လိုလုပ်လဲဆိုတော့ ring ကတော့လုပ်ဆရာမလို့ပေါ့ loop ပေါ့နော် order ကိုဖိတယ် click နှိပ်တယ်နော် order ကိုဖိတယ်ဒီနေရာ click နှိပ်တယ်ဆိုပါစို့နောက်တစ်ခုကကိုတို့ဒီနေရာနှိပ်တယ်ဒီနေရာနှိပ်ဆိုရင်အလျားလိုက်ဒါက down လိုက်အလျားလိုက် down လိုက်ဟုတ်ပြီနော်သူကဒီမြင်းနဲ့ပဲတတ်မှတ်တာ click order click ရယ် order click ရယ် order click ဆိုတော့ထပ်ပြီးတော့ကျွန်တော်တို့ကမှတ်ချင်တယ်ဆိုရင်ဒီအလျားလိုက်မြင်းပဲကျွန်တော်တို့မှတ်မှာနော်အဲ့ဒါဆိုရင် order ရယ် shift ရယ်ပေါင်းသွားလို့ရတယ်နော်ဒီအလျက်ဒီသူကဒီမြင်းပေါ်ပဲအလုပ်လုပ်တာကြည့်မယ်နော်ဒီမှာတော့ကျွန်တော်ပြမယ် order click ဒီမှာဆိုရင်ဒီမြင်းပေါ်အလုပ်လုပ်တာအဲ့လိုမဟုတ်ဘဲနဲ့ order click ဆိုရင်အလျားလိုက်အလုပ်လုပ်တာဟုတ်ပြီနော် order click နောက်ပြီးတော့ order ရယ် shift ကကြတော့ဒီမှာပေါင်းတာပေါ့နော် shift ရယ် order ရယ် click ဒီကောင်ပြန်မထောက်ပါပေါင်းဆိုင်ထွက်တယ်ဆိုတော့က right 0အဲဒီလိုတော့ကောင်း okay ကို order ရယ် shift ရယ်ဆိုရင်သူကပေါင်းတာ order shift orderတစ်ခုလေဆိုရင်ရိုးပဲ order shift order shift ကိုက down လိုက်မှတ်မယ်ဆိုရင် down လိုက်ပေါ်ကိုကလေးနဲ့တစ်ချက်ချတယ် order okay အဲ့လိုမျိုးရှိတယ်ပေါ့နော်ရိုးပဲမှတ်မယ်ဆိုရင် shift ဖိပြီးတော့မှတ်လို့ရတယ်နော်ရိုးမှတ်တယ်ဆိုရင်shift ကိုဖိပြီးတော့မှတ်သွားလို့ရတယ်သူက shift က plug ကိုနော်နောက်တစ်ခုက control ကနှုတ်တာ control ကပြန်နှုတ်တာနော်အဲ့ဆိုရင် shift ကပေါင်းတာ control ကနှုတ်တာဒီလိုနှုတ်လို့ရတယ်နော်sorry shift နဲ့ပေါင်းတယ် control နဲ့ပြန်နှုတ်တယ်shift ကပြန်နှုတ်တာမဟုတ်နော်ဒီမှာတစ်ခုပဲနှုတ်လို့နှုတ်တယ်လို့မတင်နဲ့ဒီလိုသွားမှတ်ကြည့်အကုန်လုံးပေါင်းသွားနိုင်တယ်နော် control ကဒါလင်းနှုတ်တာ okay ဒါဆိုရင် order ဆိုရင်ဒါဆိုရင် select မှတ်သွားပြီ order ဒါကဒီ vertex တွေမှာကောက် h မှာလည်းအတူပဲ order shift order အဲ့မှာ circuit တွေပါတယ်လောက်လို့ရပြီဟုတ်ပြီနော်နောက်တစ်ခုကဒီ polygon မှာလည်းအတူတူပဲ down လိုက်သွားမှာလားအလျားလိုက်သွားမှာလားဒီမှာအလျားလိုက်သွားရင်ဒီဘက်အလျားလိုက်နေရာဟာကိုမှတ်မယ် down လိုက်သွားခြင်း down လိုက်ဟာကိုမှတ်ရမယ်သူကဒီအကွက်ထဲမှာကတော့သူကဒီဘက်ကိုသွားခြင်းဒီဘက်ကိုဒီကလစ်ကိုထောက်ပြီးတော့မှတ်သွားတာပေါ့နော် sorry ဒီဘက်ချောင်းကလစ်ထောက်ပြီးတော့မှတ်သွားတယ် down လိုက်မှတ်ချင်တယ်ဆိုရင် orderသူကတ်တဲ့နေရာကိုမူတည်ပြီးတော့သွားတာဟုတ်ပြီနော်သူကတ်တဲ့နေရာကိုမူတည်ပြီးတော့သွားတာကလစ်နော်အဲ့လိုမျိုးသွားတာအဲ့လိုမှမဟုတ်ဘူးဆိုရင်ကိုတို့မရဘူး okay နောက်တစ်ခုကဆက်လက်မှတ်တယ်ပေါ့နော်ဆက်လက်မှတ်တယ်ကျွန်တော်တို့ကဒီ 3D mask မှာဆိုရင်တော့ဒီလိုမှတ်ချလိုက်တယ်ဆိုရင်သူက
အကုန်လုံးပါသွားတယ်ဒါပေမဲ့ဒီမှာကတော့အကုန်လုံးမပါဘူးဘယ်လိုမျိုးလဲဆိုတော့ဒီနောက်မှာဒီလိုမျိုးဖြစ်နေတယ် okay ဒါဆိုရင်ကျွန်တော်တို့က shift z ကိုနှိပ်ပြီးတော့ shift z ဆိုတာက wireframe mode ပေါ့နော် shift z ကိုနှိပ်ပြီးတော့ဒီလိုမျိုးမှတ်မှသာလေဒီလိုမျိုးအကုန်လုံးပါမယ် shift z ဆိုတာလေဒီမှာကျွန်တော်ဒီဟာလေးပြောင်းလိုက်တာဟမ်ဒီဟာလေးပြောင်းလိုက်တာပေါ့နော် shift z ဇက်ကိုနှိပ်လိုက်ရတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီဟာလေးကိုမှတ်လို့ရမယ်ထင်ပါတယ် G Z okay selection မှတ်တဲ့နေရာတော့ဒီဟာကုန်ပါပဲနောက်ထပ်ကျွန်တော်တို့ဒီဗီဒီယိုလေးမှာလည်းထပ်ပြီးတော့ထပ်လိုအပ်တာလေးတွေကျွန်တော်ထပ်ပြီးတော့တင်လာမယ် okay အားလုံးကျေးဇူးတင်ပါတယ်